တနင်္ဂနွေသားသမီးများစီးပွားရေးတနင်္ဂနွေသားသမီးများအနေနဲ့ကတော့မထင်မှတ်ထားတဲ့နေရာကနေငွေကြေးအများဆုံးတွေရရှိလာလိမ့်မယ်အရေးကြီးလုပ်ငန်းကိစ္စတွေကိုလက်ဆောင်ပေးသူတွေပေါ်ပေါက်လာနိုင်ပါတယ်အင်ကိုဧည့်သည်ရောက်လာတက်ပြီးကောင်းတဲ့သတင်းစကားတွေလည်းပါလာလိမ့်မယ်ကွန်ပျက်စီတူလောင်ချင်းဆေးရောင်းဆိုင်လုပ်ငန်းများအထူးအောင်မြင်မယ်ဆရာဝန်အဆိုတော့အကျိုးပေးမယ်အရှိန်ဖြစ်ပြီးသတင်းမီ
ါမယ်။ရဲတရားအသက်ကြီးမြင့်သူတို့အားငွေကြေးတတ်နိုင်တဲ့လောက်လှူဒန်းပေးပါ။တနင်္လာသားသမီးများစီးပွားရေးတနင်္လာသားသမီးတွေအနေနဲ့ကတော့ခက်ခဲကြမ်းကြနေတဲ့ကိစ္စတွေအကုန်အဆင်ပြေလာတာတွေ့ရပါလိမ့်မယ်။မိမိနဲ့ပြဿနာဖြစ်ထားသူတွေနဲ့လည်းပြန်လည်အဆင်ပြေနိုင်သလိုကောင်းသောခရီးတွေလည်းသွားရတတ်ပါတယ်။ငွေကြေးပိုင်းအင်မတန်ဆိတ်ရှမ်းသာရတဲ့ရက်ဖြစ်ပြီးမိသားစုအတွက်ကြီးကဲသူတွေရဲ့တက်မရည်တွေလည်းသတိပြုသင့်ပါတယ်။ငွေပေးငွေယူလုပ်ငန်းများဆက်သူဆက်ရာလုပ်ငန်းများဆုံးရှုံးမှုတွေလည်းကြုံရတတ်ပါတယ်။လုပ်ငန်းတိုးလျှောက်မှုကိုလည်းပြုလုပ်ဖို့မသင့်သေးပါဘူး။ဝန်ထမ်းတွေဖြစ်ပါကနေရာဌာနအပြောင်းအလဲတွေရှိပြီးနိုင်ငံရဲ့ရှာလောက်သွားရောက်လောက်ကင်နေသူတွေမှာတော့နေရက်ကိုပြန်ရောက်လာရတဲ့ဂိမ်းတွေလည်းရှိနေပါတယ်။ကာလအတန်ကြာကြန့်ကြာနေတဲ့လုပ်ငန်းတွေလည်းပြန်လဲအကောင်အထည်ဖော်လာနိုင်မယ်။လုပ်ငန်းတဘာဝအပြောင်းလဲကြုံရခြင်းရှိပြီးမမျှော်လင့်မဲ့ရုပ်တရက်ရာသူတိုးခြင်းအကြီးအကဲဖြစ်ရှင်တွေလည်းကြုံရတတ်ပါတယ်။အရှိရေးမှာတော့အဆင်ပြေပြေဖြတ်သန်းနိုင်မယ်။ရဲတရားဖျားမှကြောက်စင်ကြောကတ်လူဆူတောင်းပေးပါ။အင်္ဂါသားသမီးများစီးပွားရေးအင်္ဂါသားသမီးများအတွက်ကတော့ဒီနေ့မှာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလုပ်ငန်းတာဝန်မနိုင်မနှင်းဖြစ်နေတဲ့လို့ငွေကြေးအပေးအယူပိုင်းမှာလည်းသတိထားလှုပ်ဆောင်သင့်ပါတယ်။အိုးအိမ်သေးဝင်နိုင်တဲ့ကာလဖြစ်ပြီးထိကန့်ဆန်းပေးနိုင်ပါတယ်။အိမ်ဆောက်ပစ္စည်းလုပ်ငန်းစေးဆိုင်လုပ်ငန်းလုပ်ကိုင်နေသူတွေအကျိုးအမြတ်ရှိမဲ့ကာလဖြစ်ပြီးလုပ်ငန်းတိတ်တိတ်တိုးလျှောက်နိုင်တယ်လို့ကောင်းသောတိုးလျှောက်ခြင်းမျိုးတွေလည်းဖြစ်ပါလိမ့်မယ်။ငွေကြေးပိုင်းအနေနဲ့လည်းပုံမှန်ဝင်ငွေရှိနေပါမယ်။ဒါပေမဲ့ဒီရက်မှာဈာကနေအာမခံပြီးငွေရှိတာတို့ငွေပေးငွေယူကိစ္စတွေမှာကြားခံဆောင်ရွက်ပေးရမျိုးတွေကတော့စာရုပ်စာတမ်းလက်မှတ်ထိုးရမျိုးတွေကိုတော့ရှောင်သင့်ပါတယ်။လုပ်ငန်းပန်းဆိုင်ရာနဲ့ပတ်သက်ပြီးလူမျိုးကြားကူညီမှုတွေလည်းရရှိပါလိမ့်မယ်။အရှိရေးအိမ်နောက်ရေးမှာတော့ကောင်းမွန်နေပြီးပညာရေးမှာကတော့ပုံမှန်ပဲရှိနေပါမယ်။ရဲတရားအသိမိတ်ဆွေတူဦးအားစနိုးတာဝါလက်ဆောင်ပေးလိုက်ပါ။ပုဒ်ဘူသားသမီးများစီးပွားရေးပုဒ်ဘူသားသမီးများအနေနဲ့ကတော့လုပ်ငန်းတွေကနေဆက်သွယ်လာခြင်းမျိုးတွေလည်းကြုံရနိုင်ပြီးဝင်တဲ့ငွေထက်ထွက်နေတဲ့ငွေကပုံများနေမဲ့ကာလပါပဲ။အိမ်တော်ရေးဆင်ပြေနေပေမဲ့နှစ်ဖက်မိဘရဲ့ဈာဝင်နောက်ဆက်မှုကြောင့်အနေငယ်ဆိတ်ရှုပ်ရတတ်ပါတယ်။ဒါပေမဲ့ရည်ရည်သာဖြစ်ပြီးစိုးရိမ်စရာမလိုပါဘူး။ပညာရေးကျမရေးပိုင်းတွေမှာလည်းတိုးတက်မှုတွေရှိနေတဲ့နေရက်တွေပဲဖြစ်ပါတယ်။အင်ရှင်မီလုပ်ငန်းဆက်မှုလုပ်ငန်းလုပ်ကောင်သူတွေကောင်းမွန်နေပြီးငွေကြေးရရှိမှုတွေမှာလည်းပုံမှန်ပဲရှိနေပါလိမ့်မယ်။လူမျိုးကြားအကျိုးပေးမဲ့ဖြစ်ပြီးအထူးသဖြင့်စနေသားသမီးတွေရဲ့ကုညီထောက်ပံ့မှုတွေကိုရရှိပါလိမ့်မယ်။ဝန်ထမ်းများအနေနဲ့လက်ရှိလုပ်ထပ်ပုံမကောင်းမွန်တဲ့လုပ်ငန်းခွင်မျိုးကိုပြောင်းလဲလုပ်ကင်ရခြင်းရှိပြီးဆက်သူချေရာလုပ်ငန်းတွေကနေအကျိုးမြတ်တွေလည်းဖြစ်ထွန်းနိုင်ပါတယ်။အရှိရေးမှာစံပွင့်နေပြီးအိမ်နောင်တွေတွေအနေနဲ့ကတော့စိတ်ရှမ်းသာရမယ့်အချိန်ပါပဲ။ရဲတွေကဖုန်ကြီးတပါအားရက်တောင်ကတ်လူပေးပါ။ကြာသာပရိသတ်သမီးများစီးပွားရေးကြာသာပရိသတ်သမီးများကတော့လူမျိုးကွဲဘာသာကွဲနဲ့ပူပေါင်းလောက်ကိုင်းမှုတွေမှာလည်းအောင်မြင်ပြီးနေရာထိုင်ခဲ့ပြောင်းရွှေ့တွေလည်းရှိနိုင်ပါတယ်။ရွက်ဝေးခီးသွားခြင်းရှိပြီးအဲ့ဒီခီးကနေအမျက်စွန်းတွေလည်းရရှိလာတတ်ပါတယ်။လုပ်ငန်းဘက်ဆိုင်ရာမှာမိမိနဲ့အကြံစီကိုလက်ခံသူတွေမရှိနေဖြစ်နေတဲ့သဖြင့်လုပ်ငန်းခွင်မှာပဋိပက္ခလေးတွေအနေငယ်ကြုံရတတ်ပါတယ်။စီးပွားရေးလုပ်ငန်းမှာရှင်သူများအကောက်ကျန်သူများနဲ့လည်းကြုံရတတ်ပါတယ်။ငွေကြေးကအနေငယ်ရနေပြီးလုပ်ငန်းသူရှဲဖို့စီစဉ်ထားရင်ကတော့ခိတာခနာဆိုင်ငံထားသင့်ပါတယ်လူယုံဒုက္ခပေးတတ်ပြီးကိုယ်တိုင်လည်းငွေအလဲသုံးစားလောက်တာမျိုးတွေဆွဆဲခံရမှုတွေလည်းရှိနိုင်ပါတယ်လုပ်ငန်းပူပေါင်းလုပ်ကင်သူတွေကတော့မယုံမကြည်ဖြစ်တတ်ပြီးစက်သူရှယ်ယာလုပ်ငန်းလုပ်ကင်သူတွေကတော့သတိပြုရမယ့်ကာလပါပဲဒီရက်ပိုင်းမှာအစူးစက်ငွေရှိတာမဲဆုတာမျိုးတွေကိုလည်းပြဿနာပေါ်ပေါက်လာတတ်ပါတယ်အရှိရေးမှာရှိသူမရှိသေးသူတွေကတော့တကိုယ်တည်းပဲဆက်ရှိနေမှာဖြစ်ပြီးအိမ်နောင်တွေကတော့တာသမီကြောင့်ဆိတ်ရှမ်းသာရတတ်ပါတယ်ရဲတရားအင်ရှိဖျားစင်အားတန့်ရှင်ပြုလုပ်ပြီးလူရစုကိုတောင်းလိုက်ပါ
တောက်ကြသားသမီးများစီးပွားရေးဒီနေ့မှာတောက်ကြသားသမီးများအတွက်ကတော့အောက်လက်ငယ်သားနဲ့သားသမီးတွေကိစ္စမှာစိတ်မရှမ်းသာစရာတွေလည်းကြုံရပါလိမ့်မယ်လုပ်ငန်းကနေငွေတွေစက်တိုက်ဝင်နေပါလိမ့်မယ်လုပ်ငန်းရှင်များအနေနဲ့ကတော့လုပ်ငန်းသူရှယ်တင်တဲ့အချိန်မှာပဲဒီနေ့မှာစနေအင်္ဂါသားသမီးများနဲ့ travel လောက်ကန်မှုတွေသတိပြုပါရှင်နဲ့ဆက်ပစ္စည်းလုပ်ငန်းလောက်ကန်သူတွေကတော့ကာယောင်းဝယ်သမားတွေနဲ့အဆင်ပြေနေမဲ့အချိန်မှာပဲ လုပ်ငန်းဆက်သူလုပ်ငန်းသူတွေကတော့ငွေလေခံရတတ်ပါတယ်ဆန်လုပ်ငန်းဆက်မှုထုတ်ကုန်လုပ်ငန်းလုပ်ငန်းနေသူတွေကတော့သတိပြုသင့်ပါတယ်အရှိရေအရှိရေမှာအောင်မြင်မှုရှိပြီးအိမ်နောက်ရေးမှာကတော့ကောင်းသောအပြောင်းအလဲတွေလဲကြုံရတတ်ပါတယ်တစ်ခုရှိတာကဒီနေ့မှာကိုလှုပ်ဆောင်လိုက်တဲ့လုပ်ရက်တွေကသူတစ်ပါးရဲ့အရှိရေအိမ်နောက်ရေးကိစ္စတွေမှာကြံညက်တက်လို့သတိပြုသင့်ပါတယ်ရတရားအင်ရှိဖရာတွင
ကျင်းစာပစ္စည်းတွေဝင်တဲ့ဂိမ်းတွေရှိပြီးဝင်လာရင်ကောင်းမွန်မှာတယ်။ ငွေကြေးကိစ္စတွေမှာတော့ဂျာခန်အာမခန်နာမျိုးတွေမှာတဆင့်နမည်ပြတ်တက်လို့သတိပြုတဲ့မှာတယ်ဝန်ထမ်းများအနေနဲ့လုပ်ငန်းတွဲဘက်လောက်ကနေသူတွေကနေတဆင့်အလုံးနေရာယာတုတိုးရှင်းလစာပို့ကောင်းတဲ့အလုပ်အကန့်ပြောင်းလဲခြင်းတွေလည်းချိတက်ပါတယ်အရှိရေးအရှိရေးပိုင်းမှာတော့ပုံမှန်ပဲရှိနေပါမယ်ရဲရရသူရသတိမေတော်အားနွားနို့စက္ကလှူဒန်းပြီးလူရစုကိုတောင်းလိုက်ပါ